ဒီယောဂကိုမှရှိပြီဆိုတာသိတော့ကျွန်တော်အပြင်းအထန်ထက်တော့ခန္ဓာမှာပဲနေခန္ဓာမှာ3နှစ်လောက်နေတယ်အဲကြောင့်ချင်းရတာဆိုရတယ်အဲ3နှစ်လောက်နေပြီးတော့မှမကွင်ဖြစ်တော့ဆိုတော့ထက်ကူတာအဲ့ပတ်ဝန်းကျင်ကရက်ခက်လာမတန်ဘူးကျွန်တော်ကြိုသိနေလို့အဲကြိုကာကွယ်ရနေနေဘူးဒုညမမတွေ့ရနဲ့ကျွန်တော်တယောက်တည်းကိုယ်ကွန်နေတယ်နော်ပတ်ဝန်းကျင်တန်းကိုကြောက်လို့အဲကျွန်တော်ကကျွန်တော်လည်းသူတို့စီကပြောလာမယ့်စကားတွေကိုကျွန်တော်ကြိုတက်ပြီးတော့ကြိုကာလိုက်တာပေါ့ဗျာဒီယောဂရဲ့စိုးကျိုးတွေကျွန်တော်ဘာတစ်ခုမှမသိဘူးသူဒီလောက်ထိဖြစ်လာမယ်လို့လည်းကျွန်တော်မသိဘူးဒါပေမဲ့ဒီယောဂဖြစ်ပြီဆိုတာလူတွေနဲ့ကင်းကင်းနေရမယ်လို့ကိုယ်စိတ်ကအဲ့လိုပဲထင်တာပေါ့နော်အဲကြောင့်ကင်းကင်းပဲနေပြီးတော့မကုပဲနေတယ်ဖြစ်ဖြစ်နဲ့ယောဂဆိုးလာတော့မကုလို့မရတော့ဆိုတော့ထပ်ကုအနာဂျီယောဂာနဲ့ပတ်သက်ပြီးမာရွင့်တဲ့အယူဆတွေဆွဆွဲချက်တွေနဲ့အတူဖြစ်ပေါ်လာမဲ့ပတ်ဝန်းကျင်အတိုင်းဝိုင်းရဲ့ရိုက်ခတ်မှုတန်းကိုစိုးရွံလာကြောင်းကိုဆိုးမင်းနိုင်လို့ပဲအချိန်မီဆေးကုသမှုခံယူခွင့်မရကြတဲ့သူတွေဒုနယ်ဒီပါလက်ရှိအချိန်ထိတော့လူမှုအတိုင်းဝိုင်းမှာအနာဂျီယောဂာနဲ့ပတ်သက်တဲ့အသိပညာပိုင်းအားနည်းနေစေဖြစ်သလိုဝေးလံခေါင်ဖျားတဲ့ဒေသကဝေဒနာရှင်တွေဆိုရင်မိသားစုဝင်တွေရဲ့ပံ့ပိုးကူညီမှုလည်းမရကြတာမျိုးတွေရှိနေစေဖြစ်ပါတယ်ဒီယောဂဖြစ်မှန်းသိသိချင်းအင်မတန်အားငယ်ခဲ့ရပြီမဲ့အချိန်မီကုသရင်လူအတိုင်းဝိုင်းနဲ့ပြန်ဝင်နိုင်မယ်ဆိုတဲ့စိတ်နဲ့အားတင်းခဲ့ရတယ်လို့အနာကြီးယောဂအတွက်ဆေးကုသမှုခံယူနေတဲ့ကိုနိုင်ကပြောပါတယ်ပြောမှဆိုရင်တော့ကိုဒီယောဂဝင်နေဆိုတော့ကိုကိုတော့နေတော့အားငယ်တာပေါ့အားငယ်တယ်ဆိုကိုမပြောလည်းကိုမပြောချင်ဘူးပြောရင်လည်းသူတို့တွေကကိုကိုတမျိုးတမျိုးမြင်မလားပြီးရင်မိသားစုတွေကသူတွင်းနေတဲ့စိတ်ကိုရှိမလားဆိုပြီးတော့ဒါတော့ဘလူးမှကျွန်တော်ဖွင့်မပြောဘူးကိုကိုကိုပဲကိုတယောက်တစ်ပတ်ထုတ်ခံယူတယ်ကိုဒါမှလည်းဒီဆေးရုံရောက်လာတဲ့ချိန်မှာတော့အကောင်းပါလေဆရာမလေးဆရာမလေးအားလုံးကတော့ကိုလို့ပြောမှလည်းဆိုရင်တာသမီညမိပါလို့သူတို့ပြုစုဆွမ်းချောက်ပေးတယ်ဆေးဆိုတဲ့အချိန်နဲ့သူတို့ပုံမှန်တိုက်ပေးမယ်နော်ထိုးတဲ့ဆေးဆိုလည်းသူတို့ကိုထိုးပေးတယ်ဒါမှမဟုတ်ဘာမှကိုဒီရောက်လာတော့ကိုတတ္တိကိုမွေးလိုက်တယ်ချိန်တိုင်းဒီစီးစားတဲ့လူဆင်းရင်ကိုပြောင်းမဆိုတဲ့စိတ်ကူးတစ်ခုပဲကိုအောင်နဲ့မထဲထားလိုက်တယ်အနာကြီးယောဂတဲ့အများစုဟာကိုခန္ဓာပြည့်ရင်းတဲ့အနေထားရောက်မှဆေးကုသမှုလာရောက်ခံယူကြရမို့စိတ်ပိုင်းဆိုင်ရာထိခိုက်မှုနဲ့လူမှုရေးပြဿနာတွေကိုရေရှည်မှကြုံတွေ့ကြရတယ်လို့မော်လမြိုင်ခရစ်ယာန်အနာကြီးယောဂကုဆေးရုံကဒေါက်တာချန်းလွင်ကပြောပြပါဗျ။လက်ပရိုစီကဒီတခြားယောဂနဲ့မတူလေ။ဟာတခြားယောဂနဲ့မတူသူတို့ဒီလက်ပရိုစီရဲ့ယောဂကဘာနဲ့တွဲလဲဆိုရင်ဒီ social problem တွေနဲ့လည်းအများကြီးတွဲတာပေါ့။သူကအဓိကသူကလက်ပရိုစီမှာဆိုလို့ရှိရင်သူက stigma ပေါ့နော်။ stigma ဆိုတာကဒီခွဲခြားပြီးတော့ဟိုဆက်ဆံတဲ့ပြဿနာတွေရှိကြပေါ့။တချို့ဆိုရင်ယောဂရှိတယ်ဒါပေမဲ့လူတိမခံချင်ကြဘူးလေ။အမှကျွန်တော်တို့လူနာအသက်တွေ့တာပေါ့နော်။လူနာအသက်တွေ့တဲ့အခါကျလို့ရှိရင်၃ပုံ၄ပုံလောက်ကဒီလိုမျိုးကိုကခနာပြည့်ရင်းတဲ့အနေထားနဲ့တွေ့ရတယ်ပေါ့နော်။ဒါသူတို့ကိုစောစောစီးမသိခဲ့ကြဘူးပေါ့နော်။စောစောစီးယောဂဖြစ်မှန်းကိုမသိခဲ့ပဲနဲ့နောက်ကြမှာရောက်လာတော့ဒီလိုလူမျိုးတွေကနည်းနည်းဟိုလူမှုရေးပိုင်းတွေမှာပြဿနာတွေတချို့ဟိုဖြစ်တတ်တာပေါ့နော်ဖြစ်တတ်တဲ့အနေကအဲ့ဒါကိုအင်္ဂလိပ်လိုကျွန်တော်တို့က stigma လို့ခေါ်တာပေါ့နော် stigma ဆိုတာခွဲခြားပြီးတော့ဟိုဆက်ဆံတဲ့ပြဿနာပေါ့နော်အဲ့လိုမျိုးသူတို့ရဲ့ပြဿနာလေးတွေရှိတတ်တယ်ပေါ့နော်မြန်မာပြည်မှာအနာကြီးယောဂါတိုက်ဖြတ်ရေးလုပ်ငန်းဆောင်ရွက်ခဲ့ရမှာ2003ခုနှစ်ကလူသောင်းမှာအနာကြီးယောဂါတဲ့တိောက်နှုံးထက်နေတဲ့အဆင့်ကိုရောက်ရှိခဲ့တာကြောင့်အနာကြီးယောဂါကင်းစင်ကြောင်း elimination ကြီးညာခဲ့ပါတယ်ဒါပေမဲ့လည်းမြန်မာပြည်မှာအနာကြီးယောဂါဖြစ်ပွားမှုလုံးဝမပြောက်သေးသလိုနစ်စင်နှစ်တိုင်းအနာကြီးယောဂဝေဒနာရှင်အသက်3000လောက်တိုးလာနေစေဖြစ်တာကြောင့်ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့စစ်တမ်းအရအနာကြီးယောဂဝေဒနာရှင်အသက်အများဆုံးဒေသတွေထဲမှာမြန်မာနိုင်ငံပါဝင်နေစေဖြစ်ပါတယ်2003ခုနှစ်မှာအနာကြီးယောဂကင်းဝေးကြောင်းကြီးညာပြီးနောက်10နှစ်ကျော်ကာလလုံးလုံးနစ်စင်လူနာအသက်3000လောက်တွေ့နေရစေဖြစ်တာမို့ဒါဟာစိုးရိမ်စရာကိစ္စဖြစ်တယ်လို့ဒေါက်တာချန်းလွင်ကအခုလိုပြောပြပါတယ်ဟို2003နောက်ပိုင်းမှာတော့ကျွန်တော်တို့ကဟိုWC ကို passively ပေါ့နော် passively ဟိုလောက်တာများတာပေါ့ passive case finding လို့လည်းခေါ်တာပေါ့နော် passively ပဲလောက်တာများတယ် actively တော့ဟိုတိတ်ပြီးတော့မလုပ်နိုင်ကြဘူးလေလုပ်နိုင်ကြတဲ့အခါမှာဟိုအဲ့လိုမျိုးအနေအထားတစ်ခုမှာပေါ့နော်ဟိုဘာပဲပြောတစ်ချိန်ချင်းမှာဟိုပြန်ပြီးတော့ပြဿနာလည်းဖြစ်နိုင်တာပေါ့နော်2020ခုနှစ်မှာကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့အနာကြီးယောဂါပပျောက်ရေးမြုံမှန်းချက်ပြည့်မီဖို့အတွက်ဆိုရင်မြန်မာပြည်မှာတော့စိန်ခေါ်ချက်တွေအများကြီးရှိနေစေဖြစ်တယ်လို့ကျန်းမာရေးဝန်ထမ်းတွေကထောက်ပြကြပါရတယ်။မော်လမြိုင်ခရစ်ယာန်ဆေးရုံကအနာကြီးယောဂါတွေကိုပြုစုစောင့်ရှောက်နေတဲ့
သူနာပြုတ်အုပ်ဒေါနီနီသိန်းကတော့အစိုးရအပါအဝင်ကျန်းမာရေးဦးစီးဌာနနဲ့ရဲရွာလူတို့ရဲ့ပံ့ပိုးကူညီမှုတွေအများကြီးလိုအပ်တယ်လို့ဆိုပါတယ်။လူနာအစ်စ်တွေအစ်စ်တွေတွေ့တယ်ဆိုတာကျွန်မတို့ဒီစေယုံကဝန်ထမ်းကျန်းမာရေးဝန်ထမ်းတွေနဲ့ကြီးပဲအလုပ်လုပ်လို့မရဘူးပေါ့နော်။နောက်တခြားဒီရဲရွာလူတို့ခေါင်းဆောင်တွေဟိုအသိပညာပေးတဲ့အဖွဲ့တွေအစိုးရရဲ့အခုဆရာတို့လိုလာတဲ့မီဒီယာတွေတော့နောက်ပြီးတော့ဒီအတန်လွင့်တဲ့ဌာနဗီဒီယိုကလစ်တွေရုပ်ရှင်တွေမူဗီဒီအသိပညာပေးတဲ့အကြောင်းအရာတွေအများကြီးရှိတယ်ပေါ့နော်ဒါလေးတွေလည်းကျွန်တော်ချိတ်ဆက်ဖို့လိုတယ်နောက်ပြီးတော့ဒီမျိုးလုပ်တဲ့အခါမှာအာဏာပိုင်ဖွဲ့အစည်းတွေရဲ့ဒီတွန်းအားတွေလည်းလိုတယ်ပေါ့နော်နောက်ကျွန်မရဲ့ဦးစီးဌာနရဲ့ဟိုတကယ်ပဲဆော့ဖ်ဝဲတမန်အရေးယူဆောင်ရွက်မှုတွေအများကြီးဒီဟိုနေသတိဒါအထိပေါ့နော်ဒီရရွာကြီးရွာအဆင့်အိမ်တောင်အဆင့်အားလုံးကဟိုအမျိုးသားအဆင့်အနေနဲ့တပြေးညီအများကြီးပံ့ပိုးကူညီလက်တွဲလုပ်နိုင်မှဒီယောဂကိုတက်ဖြတ်နိုင်မယ်လို့ထင်တယ်မြန်မာနိုင်ငံမှာအစိုးရရဲ့ကျန်းမာရေးအသုံးစရိတ်ကလည်းနေပါသလိုကျန်းမာရေးစောင့်ရှောက်မှုနဲ့ပတ်သက်လို့လည်းလိုအပ်ချက်တွေရှိနေသေးဖြစ်ပါတယ်ဒါကြောင့်2020ခုနှစ်မှာ WHO ကမြုံမန်းနဲ့ပန်းနိုင်ရောက်ဖို့ဆိုတာဖွံ့ဖြိုးမှုနှောက်ကြတဲ့မြန်မာပြည်အတွက်တော့အခက်အခဲတွေရှိနေသေးဖြစ်တယ်လို့အများစုကထောက်ပြနေကြတာလည်းဖြစ်ပါတယ်ရှင်